ရေစေးထားတဲ့ကုဆိုင်လေးတွေကိုလက်တဆင့်အရှည်ခန့်လှီးမယ်။ကြက်သွန်ဖြူပပသေးသေးလေးလှီးမယ်။ကျဲဥနဲ့ငရုတ်ကောင်းမို့ကိုရောပြီးတော့မှခလောက်ထားပါမယ်။စီပူလာပြီဆိုရင်ကြက်သွန်ဖြူထည့်အနည်းငယ်မွေကြော်ပြီးကုဆိုင်လေးတွေထည့်မယ်။10 မိနစ်ခန့်ကြော်ပြီးပြီဆိုရင်ပဲငံပြာရည်ထည့်မယ်ပဲငံပြာရည်ထည့်ပြီးနည်းနည်းဝက်ခန့်ကြော်ပြီးပြီဆိုရင်တော့ဒီဘဝဖဲပကံနဲ့ပြောင်းထည့်ပြီးတော့မှအနည်းငယ်အပူချိန်လျော့သွားအောင်လို့10 မိနစ်ခန့်ထားပါမယ်ရှင်ပြီးရင်တော့ခလောက်ထားတဲ့ကျဲဥထည့်ပြီးတော့မှနှံ့သွားအောင်ရောနှောမယ်ရေပြန်စေး6တွေ့အောင်လုပ်ပြီးဒီအပူပြင်းပြင်းနဲ့အပူပေးထားတဲ့အိုးထဲဟာစီအတော်လေးပူလာပြီဆိုရင်ကျဲဥအရောနော်လေးလောင်းထည့်အောက်ဘက်ကကြက်အောင်ထားမယ်အောက်ဘက်ကကြက်သွားပြီဆိုရင်တော့အားလုံးညီညီညာညာလေးကြက်သွားတဲ့အထိဆက်ပြီးကြော်ပေးပါမယ်ရှင်3 မိနစ်ခွဲခန့်ကြော်ပြီးပြီဆိုရင်တော့66မမကြီးမဟုတ်ဘဲနဲ့အီလေးနဲ့အရန်မွေးတဲ့ကုဆိုင်ကျဲဥကြော်လေး3ဆောင်ဖို့အတွက်အသင့်ဖြစ်ပါပြီရှင်။